Sure. I do a bajie kick sound. You do, yin kong, nilly. I'm pain, I'm needing a yen, sakuita janan. I didn't life go clue like that, no. I can't even another. I'm baba lemma bow. I mean, I'm in a beyond in it. I can't yam soon. I'm people, no. And ah, she jan oily. Mo, I ain't she janna. Payulu dilemma dear, also, I ain't she jan oily.你呀，你那 Andy Women 的声音高吗？对，喏，是卡比瓦的呀哩。好啦，拍几多还没低价有数，录不录嘞？拍千万几万的没低的录一些数。哎，一看身材漂大路嘞，对啦。像哩，像我妈一样，身材漂嘞。啊，录哩，那你哎身材漂大。กูเลยไอ้ปลายหลานว่ะสาวเนี่ยจีเจงเปล่าฮะเปล่าว่ะที่บีแล้วไปขึ้นมาไปจีตัวเลยสัวที่จะบีละถ้ามึงไอ้เส้นหัวเตี้ยว่ะลิซ่ากับบีตัวเตี้ยเปลี่ยนเปล่าใครอ่ะมั้งฮะสกุยเนาะยูรู้อ่ะไปจีนก็ไม่ติดอยู่เลยเพื่อนไปมาจีนว่าเลยไปรู้จีอะไรดูเนี่ยจีอะไรเลยน่ะแกไม่ติดยาวละฮะแกไม่ติดยาวละอาสมน่ะตัดเดียบยาวเราไม่ได้ดูเลยแต่ให้ยีเจนว่าเจนน่ะรู้เลยไอ้พี่เล็กพี่ไหนมายีเจนได้สว่างเนาะโหลมียันพี่ฉันรู้ยีน่ะมองเนาะไอ้คุยเจนว่าตัวรู้เนี่ยไอ้เนี่ยอาจารย์ดูดูเลยตัวรู้เลยไอ้สแกนผมไม่จีอ่ะไม่ที่มันรู้จีว่ามันไม่ตีเลยไอ้หนูว่าเต้าสาวไงรู้จ้ะไปเจอมาไม่รู้จ้ะไอ้หนูว่าตีเลยแต่ไม่ไอ้เล่ไอ้เนี่ยไอ้เจน่ะไอ้เล่ไม่ยอมเล่นจีเนี่ยปะเราไอ้เสี้ยวกูจะเข้ามาเตะมันสั่งวูลีเนาะเราไอ้เล็บปามล้างบนสั่งมาไอ้เนี่ยมันจี๋อ่ะเราพลุล่มเลยบ่เนาะไอ้เนี่ยมันเปรี้ยวเปียดเด้อเด็กไอ้โพสต์ไปนะไอ้เด็กอายีเจนน้อยจังมาไลฟ์ก้าวเรื่องอะไรเนี่ยบ่เนาะกูเห็นยีจ้ามาเปลี่ยนเด้อตะเกอันนั่นดิหอบไว้ชั่วจ๋าเลยดิซะกูอะยังติติจะไม่จี้ไอ้หลุยติจะไม่จี้อ่ะสอตะคายยังกูนี่แหละหลุยเว้ยดิซะกะตะกะละติชาจี้อ่ะจี้เนี่ยพ่นออกพ่นได้เลยกูจี้จินเนี่ยคันจ๋าจี้จี้จินคันจ๋าคะละเพลนแล้วเพลนเนี่ยเว้ยดิอ่ะจ้ะรอไม่ติไอ้หลุยชื่อยังชื่อมาเว้ยหอบจังล่ะตะยีดิญะตั่วล่ะท็อปปิกตะคูยาตัวบะไบบลูจี้ตัวเลยno ရှင်းပြမှာဘိုက်ဘလူးကြီးွားတယ်ဆိုဘယ်ချိန်မှာဘိုက်ကြီးွားပြီးတော့ဘယ်ချိန်မှာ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 ဘယ်လိုပြောရမလဲဘယ်ချိန်မှာတော့ဘာပြောရပါဘူးဒါကွာဖြစ်ပါလိမ့်မယ် 18 plus တွေစံွားလိမ့်မယ်เนาะမပြောတော့ဘူးမမမခွီးရယ်ဆိုတာလေကိုကလည်းအဲ့ဒါကိုခွီးချင်တာကွာတည်လားตัวเราเปล่าไลฟ์เปล่าคุยจินน่ะไอ้หลุมမျိုးนี้โอ้ไอ้หลุมမျိုးติ๋นโหลไส้ซูราแล้วไม่หอบโหว้าดีล่ะเปลี่ยนเปล่าเปล่าแล้วไม่หอบคนเล่นไอ้ซิ่งไม่จี้อ่ะฮัลโหลไม่ติ๋นเลยอยู่รอไอ้โพสต์นี้โชแชร์หนีไปว่ะตัวเราแลไม่ติบาวโหไปเฉิงไปจี้ตัวอ่ะแลโหไม่ติ๋นมั้ยยกชินเนียงจี้เนี่ยลีดันเนี่ยเปล่าเนี่ยอ่ะไส้เหมือนซาว่ะลีเนี่ยยังจีบอยู่บ้างรู้ไม่ดีอะไรสูบอยู่นี่จะไปอะไรเนี่ยเอาไปที่บ้านเนี่ยเนาะแต่เกี่ยยังที่ฉันเนี่ยรู้ไอ้สูบอยู่เลยสักครั้งพี่ไอ้เซนนี่เว้ยพี่อ่านเรื่องบีบาร์ล่าสุดไอ้เบลพี่เมนเนาะไอ้เนี่ยจีบฉันรู้เลยฮ่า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 ฮ่
အပြင်းပေါက်မှန်လေးကိုခဲလေးနဲ့ပြစ်လိုက်တာတို့နော်ဘာရှိအောင်လဲအနှင်းစီပန်းပွန့်ဖွက်လေးတွေအကျွေဝါတာတို့အဲ့လိုကြမှာဖိုက်ကြည့်ရတာနောက်ဆိုရင်အဲ့လိုရုပ်ရှင်ကိုင်းမှာဖိုက်ကြည့်ရစင်းနေပါပြောရမယ်ကျမပန်းအိုးကြခွဲပြီပါကျမပန်းအိုးကြမခွဲမင်းကျမအိုက်စင်းမရိုက်နိုင်ပါဘူးဆိုပြီးအဲ့လိုပြောခဲ့မယ်သိလားဒီရှင်စားနေတော်ပါပြီအစားနေထဲမကြည့်ခိုင်းပါနဲ့တော့ကြည့်နေမှာနှစ်ခေါက်ပို့ပြီးထက်ရှုပ်သွားပါအောင်မယ်ပြောပါရပြောကြည့်ပါဟောတအားရည်ချင်လို့လीเนาะအပိုင်း40ကျော်မှာဘိုက်ကြီးအောင်ပြရလीအပိုင်း19လောက်ကလေးကကိစ္စဝိစ္စပြီးခဲ့ပြီအဲ့ယူတော့ဘယ်မှတ်မိမှာတော့ဘိုင်းလောက်အဝေးကြီးတစ်ခါတည်းကကိုရီးယားကအပိုင်း16ဘိုင်းလာတော့တချို့ဆင်းနေဆိုပေါ့เนาะအဲ့လိုပြန်ချိတ်ဆက်ရတဲ့ဆင်းနေဆိုခါကြကိုလည်းမမှတ်မိဘူးဘယ်ချိန်မှဘလို့ဘွားဖြစ်တယ်ဖြစ်ခဲ့လဲလို့ပါ။ဩသူတို့ဖြစ်ရင်လည်းဖြစ်ခဲ့မှာပေါ့နော်။အဲ့လိုပဲကိုစိတ်ထဲကပဲတွေးလိုက်တယ်လေ။အရင်ကြီးဆွဲဆန့်မျိုးတက်မှာဘယ်ချိန်မှဘလို့တန်တန်တန်ခဲ့လဲလို့ဘယ်ချိန်မှဘာလို့ဘလို့ဖြစ်ခဲ့လဲလို့ဘလို့လို့သိမှာတော့လောက်ကြီးရတာလေ။မသိအိုင်နိုကပဲဟို50 shakes of ငါပြောရရင်မကောင်းတော့အဲ့ဒါချနေရပဲ။ဟုတ်တယ်ဟုတ်တယ်မတက်ကပြောရွာကလေးမှာဘိုက်ကြီးလာအဲ့ဒါပဲလေတခြားရှိတဲ့လူကတည်ရဲ့ဘယ်ချိန်မလို့ဘိုက်ကြီးလာလဲဘယ်ချိန်မှဘလို့ဘာဖြစ်လာဆိုတော့တည်ရဲ့လေနှောက်နေတဲ့အတိုင်းပဲမတည်ရမယ်နော်မြေပြူပြူကတော်တော်ဆူဆူဆရာနေနဲ့လို့လို့မူသားဦးနဲ့လို့လို့နဲ့နော်သူကတကယ်တအားရည်ချင်တာနားလေရလဲခက်တယ်ဘာပြောလို့ပြောရမှန်းလဲမသိဘူးအဲ့ကြောင့်ထိုင်ခွီးနေလိုက်တော့ကလည်းမြန်မြန်ပြီးမှာပဲမဟုတ်တဲ့တမျိုးမယိုးရအောင်ခွီခံရတာပြန်ကြည့်အပိုင်းဆက်ကိုမှာပြီးရနီလေးလားမသိဘူးထင်တာပဲဘာကြီးရောနေကိစ္စဝိစ္စအေးအဲ့ကိစ္စဝိစ္စကသူပြဿနာကြီးတက်နေကြတယ်ဟုတ်တယ်ဘလို့လို့အဲ့ဒါကိုရိုက်ပြလို့ဖြစ်မှာတော့ရုံဟိုပထမ firstဟို episode 1 2မှာတော့တခါလေဟန်ဆီသွင်းတဲ့ရုံးခန်းထဲမှာဖိတ်ရနေလို့ဆိုပြီးဝိုင်းဆဲကြတာနားရနားလေกว่าဒါဒီရင်ကျွေးမှုနဲ့ဆိုရင်မโอเคဘူးရုံးခန်းထဲမှာဖတ်တာတို့ဘာတို့อ่ะဟုတ်တယ်မလားတော်များလေးရဲမြန်မာနိုင်ငံမှာဖြစ်ရမရှိနေရှိမှာပေါ့เนาะခိုးလို့ကြတဲ့လူတွေဒါကိုပြောတတ်ဦးနေရာတိုင်းမှာရှိသူစိတ်ဆိုတော့ပြောလို့မမရဟုတ်လားအဲ့တော့အဲ့လိုပြောတော့အကိုရဲ့ထင်အဲ့တော့ဆိုသူတို့อ่ะအဲ့ထက်တော့ပို့လို့ခိုင်းတာရှိရဲ့ပိုလိုခိုင်းနေပေါ့နော်ဒါပေမဲ့ကိုရီးယားအော်ဒါဒီမြမရင်ကြီးမှုနဲ့ကြတော့အရန်ကြီးဟောဖြစ်သွားမှဆိုးဆိုပြီးကိုရီးမလုတ်မလုတ်တော်တော်ရှော့တယ်သူတို့နဲ့အရန်ကိုဒီလောက်ခိတ်မှအဲ့လိုစဉ်းနေရတာအဲ့လိုစဉ်းနေအောင်ဆဲရယ်ဆိုတော့အဲ့လိုမျိုးကတင်ပေါ်စဉ်းစားပြလိုက်မယ်ဆိုရင်ကျမရောမင်းသားရောနှစ်ယောက်လုံးကမွားနေအောင်ဆဲခံရမှာလေပြီးတော့အဲ့လောက်ကြည့်ကြတယ်ဘယ်မှမပြဘူးမြမရင်ကြီးမှုနဲ့မစီလျော်ပါဘူးဆိုတော့ဘယ်သူမှမပြဘူးဒါပေမဲ့အဲ့ဒါပေမဲ့ပေါ့နော်တခုတော့လူကပါသူတို့ကဟို time back က director ဆိုတော့မြမရဲ့ယဉ်ကျေးမှုထုံးတဲ့ဆန္ဒသူတို့မသိခဲ့ဘူးလေ။မှန်ဆိုပန်းအောင်လေးကြက်ခွဲပြလိုက်မှာဆိုသူတို့ဒါဆိုရပြီခရက်အဲခရက်အကိစ္စတော့တိအခုကျခရက်အကိစ္စသူတို့မသိလိုက်ဘူး။အဲ့လိုဖြစ်သွားတာပါ။ပရိသတ်ကြီးထင်မလို့ပါနဲ့ဘိုင်းဆက်ကိုမှရှိပါတယ်။ပရိသတ်ကြီးနည်းနည်းလေးပြန်ပြီးတော့လှန်ကြည့်အဲဆက်မပေါ်လှန်ကြည့်အောင်ဖြစ်ကုန်ပြီ။ပရိသတ်ကြီးနည်းနည်းလေးအပိုင်းဆက်ကိုရှာပြီးတော့ကြည့်လိုက်တယ်။နည်းနည်းလေးပြီးခဲ့ရင်တော့မှအဲ့လိုခရက်အဲအဲ့လိုအလိုလေးရှိတယ်ဒါပေမဲ့စဉ်းစားတော့မရအောင်တိဆိုပြီးဖြတ်လိုက်ရတယ်သိလားအဲ့ဒါကြောင့်မို့ခရစ်ကာရီဘီယားရပုံမဲ့တယ်ခရစ်အဲ့လိုလေးတွေပြောအမေကတည်းကပြောတော့ဒါကြဲအနီဝင်းမင်းသန်းတန်နေပြောတာခရစ်ခရစ် The War of Marine လို့ရိုက်ပြရတယ်အေးအဲ့လိုရိုက်ပြကြတာအဲ့လိုနဲ့ရိုက်ပြဆဲမှာနော်အပြေပါတွေ့ရင်ဂဲရီပိုင်ပေါက်မှမသိခုတော့ဆဲခံရတာရုံငန်းလေးမှာအဲ့လိုလုပ်ဆရာလားရုံငန်းမှာဘယ်သူကအဲ့လိုလုပ်လို့လဲ no ရုံငန်းလေးမှာအဲ့လိုမလုပ်ဘူးဘယ်သူမှပြောလို့မရဘူးချီးစားရချစ်သူလုပ်ချင်တဲ့လုပ်မှာပဲเนาะလူစိုးတွေအိမ်လာတဲ့ညာအေးလေတချို့လူတွေသိပါရဲ့ကျမတို့သိရတော့သိရသိတာလေဒီလေးဒီစီကလီစနဲ့ကြော်သွားလीရဲ့19မှာဒါပဲအဲ့အိုင်မျောရလीနော်တကောက်တေချာတီးရဲ့သူတွေကဘယ်တော့မှမဖြစ်တယ်ဘယ်တော့မှဘလို့ခရက်အဲအကိစ္စတွေကိုတီးရနော်တေချာမကြည့်တဲ့သူကြတော့ခုနားမလားဒီနားမလား
ฮูมาลาดีมาลามาตีเมสกาลัวชัดดิชินีลูลูมันเนาะคลิกอืมตะเจ๋งจริงบาตะเจ๋งจริงสวยสกามาตรงแล้วเนาะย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 ะชุบทรีนั่นเลยทําไมเอลูคลิกอะลีเวตองอะลีอ่ะไมค์ตาชี้อ่ะดิตะเกไอ้เซโอไม่ปะมีอ่ะโดนๆม้าล่ะเว้ยคาแรคเตอร์อ่ะสรน้าเลยบาเลยเราก็ไม่เปลี่ยนน่ะพี่บาอูน้าเลยไอ้ลูกตะคู่ก็บอกไล่ซะกูเป็นเพอร์ซันนอลไม่ถีไก่ไม่ชินบาไม่เป็นน้าไอ้ลูกตัวไล่ซ่าว่ะดิตัวรู้ซ่าเนี่ยกูก็ไล่ไล่เปลี่ยนซ่า I have บามาไม่ชีအပိုင်းဆက်ကိုနောက်ဆုံးမှာပန်းဦးမကွင်းပြတီတီတို့ကဟုတ်တယ်အဲ့ဒါကြောင့်နောက်ဆိုရင်အဲ့လိုစင်းနေဆိုရင်ကျမကိုပန်းဦးကွဲပြပါမဟုတ်ရင်အောက်ကနေစာတန်းလေးထိုးပေးပါအဲ့လိုပြောမယ်ပန်းဦးလည်းမကွဲပြဘူးစာတန်းလည်းမထိုးဆိုကျမမြိုက်ဖို့ဆိုလို့လောက်ကနော်ကရိုဂျာစီချိုးဖြတ်လို့ရမလားအဲတူတိုင်ရလို့ပါမမီတေးချာကြီးတို့ဒါလို့ပါမမီရယ်အဲ့လိုဖြစ်နေရမယ်လေအဲတာကြီးရနော်ယူတို့အဲ့တော့ဒီပြညာအဲ့ကိစ္စကိုတွေ့တွေ့ပြီးအဲ့တော့ရည်နေပြီအမှန်တော့ဒီကိစ္စကတော်တော်နည်းနည်းတယ်ဒါမဲ့ဒါကောင်းပါရဲ့ဘာလို့ဆိုဟိုတိရလေတချို့ကြာရလဲဘယ်ဟိုလိုမျိုးပေါ့နော်အမြင်မတူဘူးစာလေအဲ့ဒါကိုပြောတာကိုဘကကြည့်ရတော့လက်ဖမိုးပဲယူရိုဘကကြည့်ရင်တော့လက်ဖမွားပဲလေဟုတ်တယ်မလားမရှိပါတယ်ကိစ္စတော်တော်များများမှာဒါပေမဲ့ဒါရည်စရာအဖြစ်ပြက်လေးတစ်ခုပဲเนาะတကယ်ရည်စရာအဖြစ်ပြက်လေးတစ်ခုပဲခရပ်တကယ်အိတ်ခန့်ကြီးဆိုမျက်နှာကြီးပါရေးဆေးပြီးတော့အိတ်တော့မယ်ဆိုပြီးတော့ဟောဖြစ်နေတာချက်ချင်းแต่ไอ้ post ก็มีเช่นตาหีเย็นว่ะกว่าดีเลยหีเย็นแล้วงาลูกไอ้เนี่ยนอกฉันทัวร์ไปลูกอันเนี่ยไลฟ์เล่นมีแล้วตะตาเล่นมามีลูกมาอะเราไม่ตีอูอะมาโจตีนี่เนาะไม่ก้าวเนาะคลิกดาเราไม่ตีได้กิจาอูเนาะเปิ้นก็ต้องสนาซอยผัดไปอ่ะมาหอดเดนอกหาจ่ายซินจาซอยยีเปาะผัดไล่อ่ะมาอะพูตรุไม่เลิกเนาะไม่ตีไม่จ่ายผิดกูတိုင်းတော့ခါတိုင်းပဲတည်ရမမီဒါလေးမွေးသမီးကိုပေးအေးပေးမပေးမပုံကွဲရရဲ့ရိုးနေပြီကွာတခြားအားလုပ်တယ်ရေနော်ဘာအိုင်ဒီယာရှိတယ်မသိစဉ်းစားပုံကွဲရရဲ့ရိုးနေပြီဆိုတော့စဉ်းစားလိုက်အောင်ပဲနောက်နေ့အဲ့ရစဉ်းစားပြီးပြန်လာပြောမယ်နော်နောက်တဲ့အိုင်ဒီယာဘာလုပ်ရမလဲဆိုတာရောက်မှတော်မယ်တော့အမလေးကျမသားလေးမွေးလို့ရတော့လုံးဝဥထားမှာဒါပေမဲ့အဲ့ဒီပေါ်အချိန်တန်ကိုယ်ကြီးလည်းအချိန်တန်တော့ရည်သားကြီးပိုင်းထားတာယောက်ျားကြီးလည်းယူမှာပဲကိုယ်ကြီးလည်းဘယ်လိုလဲဒါပေမဲ့စိတ်ပေါ်တော့သမီးဆိုရင်တော့ယောက်ျားနှုတ်ထည့်ပြီးမှာမွေးပြီးရတယ်မွေးပြန်မှုလေတတ်သူ့ပေါ့ကြီးပေါ့တော့ဒါပေမဲ့သားလေးဆိုရင်တော့ဥထားမှာချွေးမာလေဒါပေမဲ့အဲ့တားယူရချွေးမာတော့တားကမှမနော်တော်ရုံတန်ရုံတော့ရမှာမဟုတ်ဘူးအရင်ကိုကလည်းချစ်တယ်ဆိုချွေးမာမှဖြစ်မှာအဲ့တော့အဲ့ချွေးမာလည်းကိုအရင်ချစ်တဲ့ချွေးမာပဲဖြစ်လိမ့်မယ်ဆရာပါကိုကကိုတော့ယောက်ျားမရသေးဘူးဘယ်ယောက်မှနဲ့တို့ရမှာမသိသေးဘူးပြိုကြီးဖြစ်မှာလားဘာလဲမသိသေးတဲ့ကိစ္စအောင်အေးအဲ့ကောင်ဖြစ်ပြီးတော့နှစ်ကြာတော့ခါဆိုပြီးထူးလဲမှာလေအချေအားဖြင့်အလောက်ရှိရလေရန်ကုန်ကိုအဲရွှေရှင်ကြီးရောတာအပိုင်း40တလားကြီးလိုက်ရလေအမှန်တော့အဲ့ဒီခရပ်ပြီးတော့ရန်ကုန်တက်သွားတာအနည်းလေးကြာမှ2လလောက်ရှိ2လဆိုတော့ဒါဘိုက်ကောင်းကောင်းကြီးနိုင်တဲ့အချိန်ပဲနေနော်ဟုတ်လားတည့်ရက်နှစ်ဘိုက်ကြီးသွားရလေမဟုတ်
chính là phiền lòng là bài gì đó là khớp bì mà nó là chẳng là bài gì à chứ là ui bà nào lại anh đi mì mì đấy mình nói chuyện gì sao tới mì thế này yếu chứ nào đúng như yếu chứ mình chia đều nên mình chỉ ở phía nhà mình này khu này đi sao phải phải nhỉ ai sao phải nhỉ này này bây giờ hey ngã sao không mà lại à bên này hoài làm gì bên này hoài làm gì bây giờ này này ai sao đi sao đi phải nhỉ à mẹ ai post rồi chạy mà ta ai gì mà vậy chắc chứ ông cứ để cầu này đó cứ để cầu này nhớ nào rồi bà mang bê lông lại thì anh khoát lại rồi live của lên nào lại khoa nè chính chính gì đây à tôi là ngắt thở bù vừa tỉ đó tôi đi lên mà nè đấy nào vậy à nó trời trời ông để đi ghê vậy mà đi ai xin yêu dạy biểu 50 shades of hoa miệng mà đi làm đi đi lì gì đấy ai ăn chết nó thank you bà xin biểu hiện yến đuôi à mồng nó xả là ai cả mà này bên này khâu này mới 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 chi đuôi này tốt tốt xin tốt tốt mềm nhạt rồi thực hiện nè mà tốt tốt thực hiện nè ai thực hiện ai thực hiện biết à mà ai xem giải đề thì là xem giải đề rồi anh ấy chơi nó một hồi làm mấy sinh giờ có mấy biểu phim mấy like bọn nó nhí nhí sao sao đó xài lại đi tham mấy sinh giờ biểu mềm nhạt bấm nhưng mà hóa số lý tham mấy time director giờ tôi rú nhí nhí cái gì tôi gọi là sinh sĩ tôi rú xem mà xí đấy xí rồi tôi rú là cả tiệm mà rồi tôi nói luôn nhiều anh lười thì kia trên xe nào lười chẳng à thay mẹ thì mà cho rồi is not okay li nó rồi thì nó phụ li nè nà rồi chị li nè nà rồi anh luôn nhiều vậy lâu đấy anh mẹ anh sinh ở được cái phải đã anh ta nào nhà một anh đi chơi chơi đấy anh chơi gió hôm luôn nhiều lên một hồ thì điểm này họ nên nên bà phải đã rồi bảo lâu rồi chơi đấy thay mẹ tôi mà tôn mọi nó là chẳng mà cô lại anh em hiểu lên anh cả đi anh sinh đi bám là họ nhìn thấy thấy sẽ cả đấy sẽ đi luôn đi chị nhỉ anh lười chị nhỉ, hôm nay sinh nhật bầm lão, rồi sinh ra biết trả rồi, à chẳng mà, what is color đấy, ba color đấy, color, là anh có đến đây đi tour đấy, tour du biểu color, anh đừng xí, ai giờ giờ phía thái ai khao chi chen nó ai đi cụ toa mà bây giờ mà sao khai mà sao chạy để rồi nhà xin nghỉ luôn mà xin xin ồ nên là hài rồi đấy luôn xe thì à rồi bảo chút rồi luôn rồi đi ba li rồi lười vậy lúc nhiều mồ thì cái nó phu để bài thì cái thì chán nè mi dạy ta ai hài đi rồi thẻ bài chắc rồi già này đủ đấy chứ ai em nhận được bảo người ta chỉ nhìn ra được mà anh đi nó mà lên nhà này ai mấy cái mà lên thì bố chú bố con được mấy cái ấy anh đủ luôn mi ai anh thấy mà bảo mấy cái đủ lại tay em anh này đủ vậy anh luôn nhận được bảo người ta chú bố con này nào anh thì mà nhận được bảo người này chia sẻ lại đi kêu khóc được màu nó kêu nó khóc kêu nghe sao quy thật nhỉ tôi lấy chi à sách tiền nhìn đi mà đó sao vậy chứ chi tiền này đi lấy cho nó quy bài hay hoa từ nào đi à nó mất tiền chả tôi mi lên đến gần chừng lúc đi lấy à sửa xe ni cô ta biểu nên nên chị mà đi cái con này quay thật tiền nhỉ hay à thì cái này nào bà không như này quay thật không như là mình quay vào bỏ tiền nên này kịch sao mềm mềm đấy, nó sàn nhà vào,
မိမိစိတ်ကလည်းနှစ်ရက်လောက်အရင်စိတ်တွေရှုပ်နေတာဆုံးရှုပ်နေတာအလုပ်ကိစ္စတွေရောနောက်ပြီးတော့အဲ့လိုပေါ့နော်လူမှုရေးကိစ္စတွေလူမှုရေးကိစ္စဆိုတော့အဲ့လိုပေါ့နော်မျိုးမျိုးပေါ့အဲ့လိုဟာနေစိတ်တွေရှုပ်နေတာအခုမှစာအုပ်လေးဖတ်ပြီးတော့အဲ့ internet တောင်တိတ်မတုံးပြင်းတာစာအုပ်ဖတ် chill ရုပ်ရှင်ကကိုယ့်ရုပ်ရှင်ကကိုယ်မကြည့်ဖြစ်ဘူးစိတ်ရှုပ်နေလို့အဲ့နဲ့အဲ့ post တွေရဲ့အချိန်မှာအရင်ရည်ရင်မျိုးလေးပြီးတော့စိတ်ဖိစီးရမနည်း pressure ညော့သွားတယ်နေလာခွေရခရုတ်ပါစုမှာခရုတ်လုံနေသေးတယ်တယောက်ကလည်းခရက်ခရက်အဲ့ကလာအလုံးမြစ်ပေါ်ကမြာဟုတ်တယ်အဲ့ဒါအားနေချက်ပဲလူတယောက်ကလေးစိတ်ရှင်းရှင်းလေးနဲ့နေလို့ပြောရမယ်မျက်နှာလေးကအကြည့်တတ်ရှိရဲ့အဲ့လိုစိတ်ပုတ်စိတ်ရုပ်တွေနဲ့ပြည့်နေရတာဆိုရင်မျက်နှာဘလို့လှုပ်ယူယူအကြည့်တတ်မရအောင်အဲ့ဒါတကယ်သိလားအစအဲ့လိုပြောတချို့အရင်တော့ငငယ်တော့ကိုကကိုကိုရုပ်ချောရလို့ပဲထင်တာအဲ့တော့ချို့ရပြောကြတယ်။ဘာလဲ။ရုတ်ချောလာတဲ့တုံးစားလို့မရဘူးလေ။စိတ်တက်ကရည်ကြီးရဲ့။အဲကိုစဉ်းစားပါတော့ရုတ်ချောလာဘာလို့တုံးစားလို့မရမှာလဲ။စဉ်းစား။အဲ့တော့အမှန်ကြီးမသိ။နောက်ပိုင်းကျတော့တော်တော်သိလာတယ်။လူတက်ကလေဘလောက်ပဲရုတ်ကချောနေမှာကိုကိုချောရလို့ပဲထင်နေမှာပါတော့။ကိုယ်ဆိုကိုကိုချောလည်းမထင်လှလည်းမထင်ယောက်ကတော်တော်ဆူဆူထဲမှာပါတယ်ဒါပေမဲ့အဲ့လိုပြောအကြည့်ပြောရှိပြောလေးပေါ့နော်လူတွေရှိတယ်အဲ့လိုမျိုးလေးမလှလာယူလှအောင်ပြင်ပြီးတော့လှပါတယ်ဆိုပြီးတော့တည့်ရမှာအာလှချင်းစိတ်နေကြတော့လေလေအတွင်းစိတ်လေးလှရတော့ဆိုပါလှပါတယ်အတွင်းစိတ်ကပုတ်ဟောင်းဆက်နေတော့လေအဲ့လိုပဲစာကျုပ်နှုံးလေးကျုပ်နှုံးလေးကျုပ်နှုံးလေးပြောပြ Good night kiss ပေးပါဦးမယ်ဒါဟုတ် Good night kiss ကိုဒီလိုလုပ်နေတယ် Good night kiss ကဘယ်လိုပြရလဲအဲ Good night kissကလာလို့ရောက်မယ်စာပြဟုတ်တယ်အဲ့ဒါလေးနားရမတကယ်ပြင်ရမှာတကယ်တကယ်ကျွန်တော်ရှူတယ်နေမှာလေတော်တော်များများပေါ့နော်အဲ့လိုရောင်ရတယ်ဒါကြီးကလုံးဝမကောင်းတဲ့ဟာတော့တည်လားတနားလေးအဲ့လိုလုံးဝမရောင်ခြင်းမရောင်ခြင်းဆိုတာလေအဲ့လိုကူးတော့မှာကြောက်ဒါပေမဲ့အရာမအရန်ကူးတယ်တည်လားအဲ့လိုမျိုးကိုယ်ရှူတယ်မှာလေနေတာများတော့လေစာဖွဲ့လေးရောအဲ့လိုပေါ့နော်အဲ့တိုင်းနဲ့နေတာများတော့အဲ့ကူးသွားအရင်အဲ့လိုရောင်တာမဟုတ်ဘူးနောက်ဘယ်လိုမှမရတော့အဲ့လိုရောင်တာပေါ့နော်တကယ်ကို့အရင်အခက်အခဲဖြစ်တဲ့အချိန်ကြီးလည်းရှိရအဲ့လိုပေါ့နော်ဟိုဒီလူမျိုးရှိနေတဲ့အချိန်မှာလို့တွားရောင်လိုက်တဲ့အခါကျတော့တကယ်လေးအရင်အားနာတယ်တကယ်ထိရမယ်အဲ့တော့အဲ့ခုနားလေပြီးကြပါမအရောင်တာတော့ဘယ်လိုမှအခုပြင်လို့မရသေးဘူးပေါ့နော်ဒါပေမဲ့မင်းစူးစမ်းပြီးတော့ပြင်နေပါတယ်လို့တားလာခြင်းနေတော့ဟိုလူတွေအလှချင်ရမယ်မိန်းကလေးဆိုတာလေအလှဟိုပေါ့နော်အတန်းသားလေအဲ့လိုအလှဆိုတာလေမိန်းကလေးတယောက်ကအဲ့လို natural beauty ဖြစ်နေရမျိုးပဲသဘောကျတယ်ကိုလည်းဘယ်တော့မှမပြေဘူးမပြေဘူးဆိုတာလေအဲ့လိုမနိုင်ကြလေနှမ်းကားတွေမှာဆိုအမြင်အဲ့လိုမျိုးဟိုမေးဆိုလေအဲ့လိုပေါ့ကွာမေးနှစ်ထပ်ဖြစ်နေရရူဘာရူဖြစ်တာကခုမှအစားတွေပါရီ short အဲ့လိုပေါ့နော်တေချာမျက်နှာပိုင်းဒီ muscle တွေမျက်နှာ muscle တွေချ message တွေပါရီလုတ်တယ်အဲ့တော့တိတ်ပြီးတော့မဖြစ်တော့ဘူးပေါ့နော်အဲ့လိုမျိုးချင်းမှာဟိုတဘာဝနဲ့ဆန့်ကျင်ပြီးတော့လုံးရတဲ့အလှမျိုးမလို့ချင်းကို့အဖေဒီမီလေးကျေးဇူးတင်ပါတယ်ခုလိုမျိုးဒီလိုကြည့်ပြောရှုပြောဟောဒီလိုနှာရန်ဆင်းဆင်းလေးအမလီနော်တချပတာတဲ့အစင်းနော်မလီအဲ့လိုနှာရန်ဆင်းဆင်းလေးအချစ်ဖို့ကောင်းတဲ့ချစ်ဖို့ကောင်းတဲ့ကို့ကိုယ်တို့ချစ်ဖို့ကောင်းတဲ့လိုလိုနည်းနည်းထင်တယ်လीချောရလည်းမဟုတ်လားလည်းမဟုတ်နော်အဲ့အဲ့လိုမျိုးရုပ်ကလေးဆိုတော့ဘာပြောဖြစ်နေမျိုးကျေးဇူးတင်ပါတယ်ဒီမှာဆိုင်နေတော့ပြင်ရတယ်လည်းမဟုတ်ဘူးဟိုမလှတာယူစုပ်ကြည့်နေရလည်းမဟုတ်ဘူးမြင်တော့ဘာလို့ပြောဘာဖြစ်နေကြလဲယနေ့ဖြစ်နေကြလားဘာတို့ကမန်ရှင်းနေခေါ်ပြီးယနေ့ဖြစ်နေကြလားပြောပါဦးကျွန်မဖန်နေ
怎么分你眼片你家怎么把 message 寄来我们把 message 讲出来的寄来我们就来还没对呀都都不对呀把它飘路了哎哎哎搞我不漏了我们离片你啊离片你啊没啊飘啊也没搞我们啊 life 啊没路没飘钱路你有没有对呀问题开路了你啊嗯啊路下一下你写的啦啊单下你写你路来的啊路 Facebook 对吗东家啊啊呀你啊呀你在你你弄了啊几把手里拉靠你啊你弄不起来啊少有我们猜的不好报了哎刚不录不录啊没问题对吗都没爱了没有了年看没有刚刚看什么当然不能打了我爸了不好报了都没爱了不能把我们提开了我爱了不能把我们提开了我爱了不能把我们刚刚看了哎骂他哎刚不录不录啊没问题我爱骂他screen shot 下来了。OK， 那头发脱大路还是？啊，路高你写的嘛？不要奥水了，兄弟，免得拉好你啊！奥水了，拉好那种，拉好的，应该可以拿代笔了嘛？哼。มาเลยมาย้ายมาสิตุ้มมาย้ายน่ะเปล่ามาย้ายมาเลยท่าไรพี่เห็นปะไอ้กองปะหล่อมาซอรี่เบย์เนาะจะมาเอาปะรู้ไหมพี่ตีพี่โอนี่ไปสิพี่ตีชาดิบิจะมาอะไรดึงเกย์ไปท่าไรบ้าเช่นเช่นทาลิบาชิฮะแล้วจีนี่เนี่ยพะโล่ลงไม่ยาวดอกงาลงไม่ยาวพะโล่จ่ออียาวอ่ะพี่ฮึแล้วมีลามมันตามมึงได้ยังงงๆตีว่ะสิสบายภาษาพันยาเลยที่สาวเลยตัวเย่ป้านีสุรสาวเลยตัวเราพัดลูกเก่าเนี่ยลูกยามตัวเพราะว่าเนี่ยเลยลุงบุญเนาะเพราะว่าตัวเจ้าหนี้เลยไปนับอยู่ลูรีเอสังยิสิกไทยไปพัดลูกกลางไอ้สาวเลยบีดิวพัดเนี่ยทาลิบาชิสเปนเลียเก่าที่เนี่ยเลยดีลี่เอเทได้กันอย่างนี้น้องลูกอ่อนเนี่ยครุสุดแล้วขนาดแบบลีลี่ว่าแต่ชีอะตามเองไอ้ยังคุยเนี่ยได้บีลมันคริสติดีเข้าใจตั้งสกายเอ็มยายเบียวน้ำมือตั้งหน่อยสกายเอ็มยายเบียวเบียวปะพี่แต่งยาพี่แต่งไล่เบียวเนี่ยน้ำมือตั้งเบาแล้วเชียงกงแล้วเบียวมาเทไปเจเนี่ยตรงเนี่ยไล่ใหญ่มาเจ็ดเลยตัวยายลูกมีวันนี้ได้เบียวเบียวมีคุยแนวแนวดีมึงก็ยังมึงก็ยังมาอุ้มเลยจะมาตาตาไม่ดีอ่ะช่วยส่งไก่บีมวยล่ะอะลูกเอาไปดิส่งยาไก่ไข่หัวมันหูจ้าแล้วเสียล่ะจะมาตาตาไม่อยู่ก็นั่นเลยอะลูกเบื่อสามีนี่ก็จ้าดีล่ะไปลูกเบื่อไงซอลี่น้าอูชิปีจ้าป้าตั้งเท่าอู้อารมณ์มีจ้าชนะเตี้ยมาเออพูดพี่ว่าไหมโชว์โชว์จุยามาเอออารมณ์มีแต่อ้าใจจ้า
အဲခုနကလိုပြောကြည့်ပါလားမလေးမှာဆဲကြပြီချိတဲ့ဟာနဲ့ကင်တုတ်ပြီးဆဲကြရလေအဲ့လိုမျိုးပေါ့နော်ကိုကလည်းအဲ့လိုမျိုးလုံးတစ်ဆမဝါသလားမပါဘူးရှင်းလားမသိဘူးမမြင်ပူဝင်လင်းနေတက်တယ်စကားကလည်းပူဝင်လင်းတဲ့ပြောရယ်မကြိုက်ရင်မကြိုက်ဘူးပြောရယ်ကြိုက်ရင်ကြိုက်တယ်ပြောရယ်နော်ကျမကကြိုက်ပါဘူးကျမကမကြိုက်ပါနဲ့လို့ကျမကလာကြိုက်ပါဘူးကျမကတော့ရှင်တို့ဒီလိုမျိုးချိုးယူကြပါကျမဘယ်တော့မှမပြောတတ်ဘူးအားရှိရှင်းမယ်ແລະສະໄດນໍມາຢູ່ຫນ້າດຽວຕະບາດຕຸນີ້ເນາະຈິໄລຈາເດີ້ມາລີຍောက်ດີປູຈາເດີ້ເຮົາເດສິດດີຕູແດ່ຕະແກ່ເບປະກັນກູຕົວວ່າດີລີປະກັນມາຊິລູແနဲ့လေဥမိုလင်းသားနဲ့လေစိတ်တူကိုလူကြီးရှိမှာသနာဖယ်တော်များလေကိုနဲ့စိတ်တူကိုလူကြီးပဲတည့်ရမှာဟိုအချိုးရေဘောသကားရေထက်လောင်းညာတို့ပါတော့ I don't like it သမ်းလေးလိုမျိုးမကြိုက်ဘူးစကားကိုလူလူပြောတယ်ပြောချင်ရှင်ပြောတယ်မကြိုက်ရင်မကြိုက်ဘူးပြောတယ်လောက်ရင်လောက်တယ်ပြောတယ်ဤပဲနဲ့ဟိုတည့်ရမှာဟိုလိမ့်နေရုံနဲ့အပြေးပြိုင်သလိုမျိုးအဲ့လိုမျိုးကြီးလုံနေရမျိုးမကြိုက်ဘူးတဲ့ပဲတဲ့ကိုပြောရပဲကြိုက်တယ်ကိုကိုကြိုက်နေလားတဲ့လာပြောနောက်ကနေထမိန်ဂျုံနဲ့လက်သီးပုံးထောင်များနဲ့ဟာမျိုးကြီးကြိုက်ဘူးတို့လည်းမကြိုက်ဘူးကိုတူတာလေးပန်သူ့ကိုကြည့်နေရယ်သူစိတ်ညစ်နေရနေမှာသူစိတ်ညစ်နေရနေမှာဒီကောင်မလေးဒီချိန်ဘာယူထားပြီးလိုင်းလွင့်နေရလဲဆိုပြောချွေကြလဲအဲ့လိုပြောကြတော့မင်းသမီးရိုင်းနေတယ်စကားမပြောတမစူတတ်တယ်ကောင်းပါတယ်အဲ့လိုထင်တာပဲရှင်ကြီးရဲ့လိုထင်နေပြီးတော့ချွေရီတွေပြဟိုတကြားရီတွေဘယ်လိုပြောလဲဘယ်လိုပြောလဲကြံတကားလားအင်းအဲ့လိုလောင်းနေဟာပြီးကြိုက်တာကောင်းတယ်အဲ့တော့ချင်းချင်းလိုက်တယ်လေကိုရီးယားကျတော့ဖြစ်နေတဲ့ဟာစစ်အမှန်ကိုပဲပြကြတယ်ဟန်ဆောင်နေရတာကိုမကြိုက်ဘူးအဲ့ဘလို့ရုံးလဲတင်မလားပြိတက်ချက်အောင်ဟန်ဆောင်နေရတာကြီးရလိမ့်တကယ်ကြည့်တဲ့ပြိတက်ကကြာတည်တယ်အဲ့ကြေတာအာအော်ဂလီဆန်လေကိုရီးယားကျတော့ I don't care ကျမတို့ချစ်တဲ့လူတွေအများကြီးရှိတယ်ကျမတည်ရလိဟောဆိုအဲ့လိုမျိုးနေတို့ချစ်တဲ့လူတွေရှိတယ်ဟောဆိုလူတွေကတူမမတူတာကျွန်တော်ညစိတ်တက်တာဟုတ်တယ်မလားထားပါတော့ချူရာ50ကြိုက်ချင်တာလည်း50ကြိုက်ကြပါမယ်အဲ့တော့ချင်တာ50ရဲ့လူကကျမလူကြီးပဲ That's why ပြရနော် live နဲ့အဲ့လိုမျက်နှာပြောင်နေလွှင့်နေလူကငါတူတည်းရှိရလားမသိဘူးနော်ချိလိုက်မျက်နှာပြောင်နေအော်ခုပြောလိုက်အောင်မနော်အဲ့လိုပြောနေလို့ဘသူ့ကိုပုတ်ခတ်နေရလေလို့ဘောကပုတ်ခတ်နေရလေလို့အဲ့လိုမျိုးလာမမင်းနော်။နာဘသူ့ပုတ်ခတ်နေရမှာမဟုတ်ဘူး။ကိုကကိုဒီကိန်းစိတ်ကူးပါပြောနေရ။ပြီးရင်ကုန်းကတည်ရမှာ။ဟိုလူတိုက်ခိုက်နေရလား။ဒီလူတိုက်ခိုက်နေရလား။ဒီမှာတိုက်ခိုက်နေရမဟုတ်ဘူး။ကိုကစိတ်ရရှိရပြောနေရ။တိုက်ခိုက်ခြင်းအဲ့လိုမတိုက်ခိုက်ဘူး။ဘိုင်နေနဲ့တိုက်ခိုက်မှာ။ဘိုင်နေနဲ့လို့ဘိုင်နေနဲ့ပြန်ပြောမှာ။မမလည်းဘာဘာခေါ်နေရတယ်ဘာတော့ comment ပြန်ရှာလိုက်အောင်ပဲသူ comment ကြော်ရဲကြိတ်ကျူးနေမှုတူဟုတ်ပါသူမကြည့်ပါဘူးအဲ့တော့ဘာဘာဘာခေါ်နေရလို့ဘာဘာခေါ်နေဆိုလက်နောက်လွန်သွားရဲ့ရိုင်းနေဆိုတာတသက်တမျိုးရှိသေးတယ်လားတမျိုးပေါ့နော်ရိုင်းတာကိုရရိုင်းတာမဟုတ်ဖြစ်နေဟာနေပါပြပြချို့อ่ะချို့อ่ะတော့အဲ့လိုမျိုးပါเนาะချစ်ဖို့ကောင်ပြောနေရလေးကိုချစ်တယ်တည်ရမလားချစ်ဆရာလေးတမီးကိုအားပေးပါเนาะတမီးကျူစားနေပါလေအမားတွေပါနေခွင့်လို့ပါမလီတနာမလေးအဲ့လိုအရင်ပြတ်တတ်တယ်เนาะဒါမှမပြောဟွန်းသူပြောရင်မလီ
မီးကိုခုလိုနားထည့်ပေးရပိတ်သက်တရားလုံးသမီးရန်ကျေးဇူးတင်ပါပဲ။အဲ့လိုမျိုးပြောရနော်။တော်တော်ယွန်းစရာကောင်းစီမှာကိုယ့်အောင်ချီရှိရောနေပြီ။ပြောကိုယ့်ပြပြတတ်တာလည်းပါရမယ်တူတယ်။ That's why လည်းဖြစ်မယ်။ပြောနေတတ်တယ်။ကြီးရယ်စိတ်ဆက်တယ်တခါလေးကြရင်လေအကုန်လုံးကကိစ္စအကြီးလို့ထင်နေဟာကိုကကိစ္စတသေးလေးလို့ထင်တယ်ဒါပေမဲ့ကိုကကိစ္စတသေးလေးလို့ထင်နေဟာကိုအဲထပ်မဟုတ်ဘူးကိုကကိစ္စကြီးကြီးလို့ထင်နေဟာအမှန်ကိစ္စတသေးလေးဖြစ်နေရမျိုးလေဖြစ်ခဲ့သေးလားကိုအဲ့လိုလူမျိုးလူခွာစားဖြစ်နေတာဒါပေမဲ့ဟိုးသားရနေပါတယ်ကိုရယ်မျက်နှာဖုံးနေနေမနေတတ်ဘူးတေးရှိမှတွေ့ရင်တော့အာချက်လိုက်တာယဉ်ချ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 က်တာနောက်ကိုရောင်းလိုက်ဒီနေ့တော့လုံးဝ item လောက်ပြရတာ any women တဲ့ item တွေပြန်ပြန်ကြည့်ကြည့်ပြီးလို့ပြရသူ့ကိုသူပြောရဲစကားပြောပုံဆိုအရန်ကြိုက်လို့လို့လောက်ပြရနေတာဘာလဲတဲ့မှာလူတွေ့ပြီဆိုအရန်ချက်ချက်လိုက်တာအရန်လာလာတာပဲအရန်ခင်တာတော့အနှစ်နဲ့လာလာခင်တာရှေးဘွားတဲ့ခင်တာဟုတ်ပါလေလေလေတော့အဲ့လိုဖြစ်နေရောနော်အဲ့လိုလေလည်းအများကြီးပဲအဲ့ကြောင့်လားလေအဲ့လို fake တီကိုအရင်မုံလားဒါပေါင်းသိမရှိရတဲ့လားပဲအဲတငယ်ကြီးအရင်ဟောက main ကလေးပေါ့နော်တငယ်ငယ်တက်ရောက်ပဲပေါင်းတယ်တခြားလူတွေရှိရရှိပါအရင်ရင်းနေနေပေါ့နော်အိမ်ကိုလာလေဘူးတာရောအဲတော့အခန်းထဲမှာနေဘူးတာရောပါတော့ main ကလေးတငယ်ငယ်တက်ရောက်ပဲရှိတယ်အဲ့လူတယောက်ပဲတခြားလူတွေကခင်နေကွာရှိတယ်ဒါပေမဲ့ဟိုပေါင်းတယ်တကယ်ချင်းအရင်ကပေါင်းတယ်အဲ့လိုမျိုးအထီးရင်းနေမှရှိတယ်ဒါပေမဲ့အခန်းထဲကိုလာလေဘူးလားအခန်းထဲမှာနေဘူးလားအိမ်ကိုရောက်ပဲမင်းတကယ်ချင်းတက်ရောက်ပဲရှိတယ်ဟိုစိတ်တက်ပဲနားပေါင်းတယ်စိတ်တက်မကောင်းတဲ့လူတွေအများကြီးလုပ်ပြီးတော့ပုံဝင်ချက်မှာရှုပ်ရှက်ခံနေအောင်နားမလုပ်တာစိတ်တက်ကောင်းကောင်းလေးနေအဲ့လိုလေးပဲနေရဲ့အဲ့ဘယ်သူနဲ့မှလည်းပေါင်းတဲ့သိမ့်မလို့ဖြစ်ဘူးအဲခွာစာဒီလေဖြစ်မယ်နော်ခွာစာလည်းနေတော့နိုင်တယ်နည်းနည်းခွာစာလူခွာစာအဲ့မှာပါတယ်မထင်မထင်တယ်လို့လောက်တာလေးလေအဲ့မှာချစ်ဖို့ကောင်းတာရီလိုဝင်ခံကအိုင်ဒါချစ်ဖို့ကောင်းလို့ဆိုတော့ဒီဟာလေးနည်းနည်းတည်တာပါပဲအဲ့လိုမျိုးလေးအဲ့တော့အရင် allergic ထားတဲ့လူတွေရှိတယ်နားရေပေါ်မှာပေါ့နော်အဲ့လိုလူမျိုးကျွန်တော်ဘယ်တော့မှမပါဘူးဘာလဲဆိုလေအဲ့လိုရှေ့မှာအရင်ကောင်းချင်အောင်စောင်းနေဟာအရင်သိရမလားအရင်စိတ်သဘောထားကြည့်ဝပါလေအရင်ကိုနူးညံ့တိမ်မွေ့ပါလေအရင်ကိုဟိုဘယ်လိုပြောရမလဲမေတ္တာရှင်ဂရုဏာရှင်စေတနာရှင်အဲအဲ့လိုမျိုးသိရမလားအကုန်လုံးကကြည့်လိုက်တော့လေဟောစိတ်ထားလေးကကောင်းလိုက်တာစိတ်ထားလေးကနူးညံ့လိုက်တာပြောလေးကချူတာလိုက်တာကိုရတည်ရလေအဲ့ဒီနောက်ကိုရအရေးအမဲယူသိကိုရစီမှာအဲ့လိုအရေးအမဲကိုလာရှာတော့လာရှာလို့ပဲပြောမှာအဲ့တော့အဲ့လိုဟာရင်းနဲ့တွေ့ပြီဆိုရင်နောက်မသိတော့ allergic တွေထားရတာပဲညီညီလည်းမနေနိုင်ဝိုးဝေးလည်းမနေနိုင်တွေ့လည်းစကားမပြောနိုင်ပေါ်တင်ရှော်တဲ့ကွက်တွေပါလောက်တာတဲ့ပဲစိတ်တဲ့မှန်တဲ့လူလမ်းမှာတောင်းစားနေတဲ့တောင်းစားစိတ်တက်မှန်တော့အဲ့တောင်းစားနဲ့ပေါင်းလိုက်။အဲ့လူဘယ်လောက်ချမ်းသာနေနေစိတ်ရမကောင်းရင်ထင်ကိုမကြည့်ရ။အဲ့လိုအဲ့တော့မြင်းရင်းနဲ့ပြောရင်လားလူတွေကိုလေကြည့်ပါ။ပြီးရင်ဗာလဲဆိုတော့စိတ်ပေါင်းကိုခွာမတ်သက်ကိုအမြင်နဲ့ကျင့်တော့အကုန်လုံးကတော့ပေါင်းတင်ဆက်ဆံရေးရပေါင်းဖို့လူတွေနောက်ပြီးတော့အဲလူမှုပောင်းဝင်ခြင်းလူမှုရေးပေါ့နော်အဲ့လိုမျိုးလူမှုရေးကိစ္စတွေအတွက်အပေါင်းအသင်းဆိုရမယ်များလိုအပ်တယ်။ဒါပေမဲ့ရာယူလို့စိတ်နဲ့ဘတော်မှပေါင်းတဲ့မလုံးနဲ့ကိုယ့်ဘက်ကလည်းဘယ်လိုပြောမလဲဟိုလူတရားကိုတတ်နိုင်တဲ့လောက်ပေါ့နော်ဟိုဘယ်လိုပြောမလဲအဆုံးစုံနဲ့ကူညီပေးရမှာကိုတတ်နိုင်တဲ့လောက်ကိုပေါ့နော်စိတ်ထားတန်တန်စိတ်ထားဖြူဖြူနဲ့ပေါင်းဖို့လိုတယ်အဲ့လူတရားလည်းစိတ်တက်ပဲ
လူတယောက်စိတ်တက်မကောင်းတာမပေါ့အဲ့လူတယောက်ပဲချမ်းသာတယ်ဘလောက်ထိပဲထားပါတော့ပောက်ရောက်နေပြီစီတုံးကဲပဲနင်ကဒီလမ်းတော့ငါဟိုလမ်းသွားပြီးနင့်နေရာငါရောက်လာခဲ့မယ်သနာလိုလူမျိုးအဲ့တော့ဘလို့ပြောရမလဲအမြင်နဲ့လူတွေကိုမယုံနဲ့အာမင်းကိုရဲ့ချစ်တဲ့လူတွေပေါ့ဒါမြင်ပါတယ်လူတွေကိုဘတော်မှမယုံနဲ့လူတွေကိုဘတော်ခါမှမယုံနဲ့ပြောရရင်ဆိုကိုတူးကိုတော်မယုံနဲ့ဆိုစကားပုံကြားဘူးရမလားဘယ်တော့မှလူတွေမယုံနဲ့အမြင်နဲ့တတိနဲ့အတိနဲ့ကပ်ပြီးတော့ကြည်မှပဲရလူတိုင်းကကိုလိုမဟုတ်ဘူးလူတိုင်းကကိုလိုစိတ်တတ်မရှိဘူးเนาะအဲ့ဒါလူတိုင်းကိုတော့လေအော်ငါတော့ဒီလိုစိတ်တယ်သူလည်းလိုစိတ်တတ်ရှိပါလားမထင်နဲ့တရားမှာ200 300လောက်ပဲရှိရအဲ့လိုမျိုးပါလေအဲ့တော့ဟိုလူတွေပေါင်းတဲ့အခါနောက်ပြီးတော့ထားပါရပေါ့နော်လူတယောက်ကိုစပြီးတော့အပေါင်းအသင်းလုပ်တော့မယ်နောက်ပြီးလူတယောက်ကိုချစ်တော့မယ်ဆိုရင်မြင်းစိတ်တက်ကြည့်ဖို့လိုတယ်လူတယောက်စိတ်တက်ကောင်းဖို့လိုတယ်စိတ်တက်ဖြူဖို့လိုတယ်စိတ်တက်ရှင်းဖို့လိုတယ်လှနေရတော့ကြည့်လို့မရအောင်လှနေတဲ့လူတွေကြတော့လေလာရပဲရှိရချိုးကြတချို့အလှတွေကလေအဲ့လိုလှရပြီးမျက်နှာတွေရှင်းနေတာချစ်စရာတွေအဲ့လိုဟာမျိုးကြီးဆိုရင်ဒါတော့ဟိုပေါ့နော်သူစိတ်တက်ကလည်းပေါ့လူတယောက်ရဲ့မျက်နှာမှာသူစိတ်တက်ကလည်းပေါ့တယ်အဲ့လိုတည်ရမှာဟိုကလင်ကကြည့်ဆိုလဲကလင်ကကြည့်အခွက်ကပေါက်တယ်ဟိုပညာရှိဆိုလဲပညာရှိအခွက်ပေါက်တယ်အဲ့ပေါက်လို့ပဲစားလို့ပေါက်လို့ပဲစားအခွက်ပေါက်တယ်ကဲဟိုဘယ်လိုပြောမလဲဒါပါတော့အဲ့လိုဟာမျိုးဆိုရင်တော့ရုပ်ကတော့ဖြစ်နေမှာပဲကွာတည်လားအဲ့တော့အမြဲတမ်းစိတ်ကိုရှင်းရှင်းထားပါစိတ်ပုတ်စိတ်ယုတ်ဆိုတာမမွေးပါနဲ့နောက်ပြီးတော့အော်ပြိုင်ဆိုင်တဲ့ကိစ္စမမလေးအမြဲပြိုင်ဘက်ကောင်းကောင်းပေါ့နော်အရေးချင်းရှိရပြိုင်ဘက်ကောင်းကောင်းတအားလိုချင်တာဒါပေမဲ့ကို့လာပြိုင်နေပြိုင်ဘက်တွေကလေရေးချင်းမရှိရပြင်ဘာဖြစ်နေလဲဆိုတော့ကင်းညာချင်းချင်းမပြိုင်ဘူးနေဝတ္ထုတွေအရာဝတ္ထုတွေဥစ္စာပစ္စည်းတွေလာပြိုင်နေအဲ့လိုလူတွေဘတ်တော့မှမကြည့်ပါအောင်မအောင်မြင်သေးလားဘလို့လူတွေလဲတော့နားလည်းမသိဘူးဟိုတကယ်တကယ်တကယ်တွေ့ကွာအဲ့လိုပြိုင်ရဆိုင်ရလုံးဝဝါသနာမပါတဲ့ဒီမှာပါတယ်လုံးဝကိုဝါသနာမပါဘူးကိုလိုကိုလုပ်ပြီးတော့ကိုတိုင်းကိုရှာပါဘာဒါပေမဲ့ကိုကိုပြိုင်လာဆိုင်လာပြီဆိုလို့โอเคလားပညာချင်းလားပါပြန်ရင်လည်းပြောပြန်ရမယ်လား Okay ကိုရှုံးရင်လည်းနင်းလေးစားနင်းစရာကြီးဟဲ့လို့လေဘာမှမဟုတ်တဲ့အရာဝတ္ထုကြီးလာပြိုင်နေရတော့ဘာလို့မလဲပြင်းစရာကြီးစေကူပေါ်တာရှောက်ပြရလीနော်အကုန်လုံးလည်းဘယ်လိုပြောရမလဲချင်ပေါက်နေရလေးပြောပြဆရာပါငါစိတ်ကူးပါတော့ရှောက်ပြောတာတော်ပြောနေတဲ့ topic တွေကလည်းတစ်ခုနဲ့တစ်ခုတူနေရမဟုတ်ဘူးခေါင်းထဲမှာပေါ်လာပြောတာဘာဖြစ်နေကြလဲကောင်းမှာမန်ရှင်ကြီးခေါ်ပြီးတော့လေဘူးဒရာလေဘူးဒရာရတော့အများကြီးပါပဲဘဝတူကြီးုံနေလဲရှိတယ်လူမှုရေးတူကြုံနေလဲရှိတယ်များကြီးပဲအဲ့ကြောင့်မို့ကွက်ကိုပဲတော်တော်နေဖြစ်တာများတယ်လူလူရိတ်မဲနေစစ်တယ်နောက်တယ်နော်ရဲ့မိန်းနဲ့စစ်တဲ့အကုန်လုံးကတော့နော်လူတွေကိုဘလို့တွေတတ်မှတ်ထားကြလဲတော့မသိဘူးကိုတော့ကိုတတ်မှတ်ထားတဲ့ဆန်နေရှိရဲအဲ့လိုဆန်နဲ့မပြည့်ရလို့ဆိုရင်ပေါင်းသိမ်းလည်းမလုပ်ဘူးခရုလည်းဆိုင်ဖက်လည်းမလုပ်လမ်းမတွေ့တော့မရှိပြအောင်အဲ့လိုလူမျိုးက
ก่ต่ออีมันเนาะโหไลโหบายจี้เตกิสาสักคุยท่าจังโหลล่ะเปลี่ยนซินเนาะไอ้ต่อซาวผัดไลมามันได้เพียงจะมาไลฟ์ล้วนกันมาถ้าหมูเบนนี่เฮ้ชื่อเสียงเลยเจนๆๆๆๆๆๆเดี๋ยวช่วยไลฟ์ลูกซะไอ้ลูกเสียงเปียงซี้ไลเนาะหล่าเนี่ยไม่รู้เปียวได้เปลี่ยนซี้ป่ะมั้ยเนาะซี้ဒီနေ့ جماعه ဖန်နီရယ် جماعه ကောင်းမအောင်မရွာနေတယ် جماعه ကလည်းသူတို့ဒီကနေကျင်ရွာပြရတယ်အေးကောင်းနေဒီနေ့ရယ်ပြောစရာ live လေးဖြစ်ပါတယ်မတို့ပျော်ရွှင်ရွှင်မဟုတ်เนาะပြောချင်တယ်ကပြော topic ရယ်ကိုအမွန်တင် topic ရယ် جماعه ပါ جماعه အလားဆုံးပါဆိုတဲ့ topic ရယ်ပြီးတော့ any women တန်းရယ်လေးတန်းကိုတအားသဘောကျပြီးတော့ live ပြောတဲ့ topic ရယ်ပဲဖြစ်ပါတယ်คุณน่ะใจเต็มอ่ะไอ้คนเมื่อกี้เลดันนี่เนี่ยပြောနေอ่ะဘယ်လိုပြောလဲคุณน่ะအနီမင်းသတိုင်းနေလေဘယ်လိုပြောတာคุณน่ะပြောနေပါတယ်စိတ်ပုတ်စရုပ်တည်မကြိုက်ဘူးနောက်ခုရှိပါသေးပါလေကြောင်ပြောတော့ပါဟိုတိုက်ခိုက်ဘယ်သူတိုက်ခိုက်တာလဲဆိုတော့မီးကြောင်ပဲသူ့မတိုက်ခိုက်ဘူးเนาะကိုယ့်ကိုယ်ไลฟ์လွှင့်နေอ่ะလာနေလိုက်အိမ်မှာအဲ့ပြောတာလေဒီမကြီးပြန်လာမပြန်လာမင်းကြီးတယောက်ကလည်းလှမလာရဲ့သဘင်နဲ့အပြောင်သိမ်းပြီးစီခိုင်းလိုက်တယ်ဟာကျွန်မလာနေ့တိုင်း live party လေးဟုတ်တယ်နော်နေ့တိုင်း live လို့ရရစီဖုန်းမိရလဲ ground ထည့်စရာမလိုတော့ wifi ကို3လစာtwin bi ကိုချိတ်ထားတာရှုပ်လို့ခရုတဲ့ကိစ္စမပြီးသေးဘူးကဲအားလုံးပဲ good night ဘိုက်ကြီးရလဲကလို့ဆိုသဘောပေါက်ပြီလို့ထင်ပါတယ်ဘိုက်ဘယ်လိုကြီးလဲပေါ့နော်ခရက်ကဲအဆူရင်မနေ့ဖြန်မနေ့ဇသိမ်းမိလားတော့မသိဘူးအမှန်လဲအပားကိုဘယ်လောက်ရှိလို့ရှိမှန်းတော့တိကျမသိတော့ဘူးကောအဲ့တော့တကယ်လို့မနေ့ဖြန်ဇသိမ်းနေဆိုရင်လည်းမနေ့ဖြန်နှုတ်ဆက်ရမှာပေါ့အဲ့တော့မနေ့ဖြန်ညချိန်ရရင်တနာ live ကိုလာခဲ့ပါမယ် live လွင့်မယ်ပေါ့နော်ဟောလောက်ထဲကလွင့်မယ်လေရှစ်ခွဲလောက်ထဲကလွင့်မယ်ကြာကြီးလွင့်မယ်အခုကကြာတော့အိတ်ခန့်ကြီးဖြစ်နေတော့တနာလဲနည်းနည်းဘယ်လိုပြောမလဲlive မလွင့်တော့ဘူး live ကိုရက်ပြီပေါ့နော်အလိုလေးဒီလေးအညာပညာနဲ့စိတ်ပုတ်တဲ့သူတွေတည်အောင်အမလီဒီလေးအဲ့ဒါတစ်နှစပို့ရုံခိုလန်းလာဒီလေးဟိုဒီဘက်လန်းကနေသွားတာအလိုလိုမျိုး okay အဆူရင်အားလုံးပဲ good night bye မင်းပြန်ကြရင်ဘဝရဲ့ဒသနာအကြောင်းလည်းထပ်ပြောပြမယ်နော်ဘီပေါင်းသင်းဆက်ဆိုင်ရင်အကြောင်းလေးလည်းပြောပြမယ်ဆွေးနွေးကြမယ်ပေါ့နော်ကဲအခုဟာ